ီတော်သူနယ်မြေနေပြည်တော်တကုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနနှင့်အခြေခံပညာကျောင်းများပူးပေါင်း၍ကျောင်းသားကျောင်းသူများအသိဉာဏ်ပုံမဖွေပြောလာသေးရန်ရည်ရွယ်ကြပါသည်မူလတန်းစဉ်ပကြီးကြပြာရုပ်ပြိုင်ပွဲနှင့်အလဲတန်းစဉ်ပုံပြောစာပါဆွမ်းရည်ပြိုင်ပွဲခန္ဓာကိုယနေ့နေ့နဲ့ပိုင်းကအဆိုပါဦးတည်ဌာနရှိလူမှုဘုတ်ပြုကွန်မြူနတီစင်တာခန်းမတွင်ကျင်းပဆောင်ရွက်ခဲ့ကြောင်းသိရှိရပါသည်ဆိုပါပြိုင်ပွဲသို့အမှန်တရားခြေခံပညာထက်တန်းကျောင်းမှကျောင်းသားကျောင်းသူများပါဝင်ရှင်ပြန်ကြောင်းသိရှိရပြီးဆန္ဒနဲ့အိမ်မှာပညာသင်ကြားနေတဲ့မဆုမြတ်လို့ဆိုဖြစ်ပါရဲ့ရှင်။သမီးကိုရုပ်ဆုံးမဲ့ကြပြားလေးရဲ့ကောင်းခြင်းဟာစီးကဲဆိုတာလူညာမှုဖြစ်ပါရဲ့ရှင်။အားလုံးပဲနားတော်တာစီလို့ကြားပါရှင်။ဆိုင်ကျစီပြီးသွားလို့တော့မိရောနေပြီးတော့ပျော်ပျော်ရှင်ရှင်ရဲ့ပူ၍ဖေဖေလိုက်ပို့ပြီးအေးစစ်စစ်ပြင်ကားစင်ဝိတက်ပြောင်းနဲ့မောင်းလိုက်စင်သက်ပုံမီနဲ့မမီနဲ့အေးကြီးရယ်ဒီနဲ့ကန်းနဲ့သွားရမယ်အုပ်ထုံထားမှုလို့လေးလေဒီအန်တဲ့ရင်အောင်မသုံးရောက်စီရစနေတကြမှတ်စီလို့ငုံရတဲ့ဒီကိုစီကန်းဆိုလာလူကြဘို့နိုင်ငံဒီသားစီစီကန်းဆိုလာလူကြဘို့နိုင်ငံဒီသားစီအဲ့လိုဒီလိုမှန်ဆိုပါပြိုင်ပွဲများတွင်စူရကြီးသည့်ကျောင်းသားကျောင်းသူများနှင့်ပြိုင်ပွဲဝင်ကျောင်းသားကျောင်းသူများကိုမြို့နယ်ဦးစီးမှုတော်တင်းနေခိုင်နှင့်မြို့နယ်စာအုပ်စာဆောင်ရှင်းပြလူသူများအသင်းဘုဂရာအဖွဲ့ဥက္ကရာကိုထွန်းကြီးမောင်ကြီးမူပြင်းမနာနှင့်အဖွဲ့ဝင်များဆရာဆရာမများကျောင်းသားမိဘများကပြည့်စုံများနှင့်ဆုလက်ဆောင်များအသီးသီးပေးအပ်ရှိမိခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုတက္ကသိုလ်မြန်ဆက်ရုံးမှရိုက်ကူးပေးပို့ထားခြင်းဖြစ်ပါသည်